မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့စက်တင်ဘာလ9ရက်နေ့နေ့လယ်ပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ့်သတင်းကတော့ကရင်ပြည်နယ်မြောက်ရီမြို့နယ်အတွင်းမှာရှိတဲ့ရွှေကုတ်ကိုမြို့အတွင်းအွန်လိုင်းကြားဖြတ်လိမ်လည်စတာများကိုလဲပတ်ဦးစီးနေတဲ့စောမင်းမင်းဦးစောတင်ဝင်းအပါအဝင်စစ်ခွေးလက်အောက်ခံ BGF KNA ကဗိုလ်မှူးကြီးစောချစ်သူနဲ့ဆက်ဆက်တဲ့လူပုဂ္ဂိုလ်3ဦးနဲ့ကုမ္ပဏီ6ခုကိုအမေရိကန်အစိုးရကဒဏ်ခတ်အရေးယူပိတ်ဆို့လိုက်တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်အမေရိကန်အစိုးရနိုင်ငံခြားပိုင်ဆိုင်မှုထိန်းချုပ်ရေးဌာန OFAC ကအရှေ့တောင်အာရှမှာအမေရိကန်ထံကနေပြီးတော့ဒေါ်လာဘီလီယံပေါင်းများစွာခိုးယူလိမ်လည်နေတဲ့အွန်လိုင်းကြားဖြတ်ငွေလိမ်ကွန်ရက်ကြီးကိုဒဏ်ခတ်အရေးယူပိတ်ဆို့လိုက်ပြီလို့သိရပါတယ်။အဲ့ဒီကွန်ရက်ကအကြမ်းဖက်မှုနဲ့အတင်းအဓမ္မလုံအားပေးစေခိုင်းမှုများကိုလည်းကျူးလွန်နေတယ်လို့သိရပါတယ်။အခုလိုအရေးယူလိုက်တဲ့တဲမှာကရင်အမျိုးသားတပ်မတော် KNA ရဲ့အကာအကွယ်ပေးမှုအောက်မှာနာမည်ဆိုးနဲ့ကြော်ကြားနေတဲ့ရွှေကုတ်ကိုမြို့တဲ့အတွင်းမှာလဲပတ်နေတဲ့လူပုဂ္ဂိုလ်3ဦးနဲ့ကုမ္ပဏီ6ခုကိုအရေးယူပိတ်ဆို့လိုက်တယ်လို့သိရပါတယ်။အရှေ့တောင်အာရှရဲ့စိုက်ဘာလိမ်လည်မှုလုပ်ငန်းကအမေရိကန်ရဲ့ကျန်းမာရေးနဲ့ဗန်နာရေးလုံခြုံရေးကိုချင်းချောက်ယုံသားမှာကပဲနဲ့လူထောင်ပေါင်းများစွာကိုလည်းခေတ်သစ်ကျွန်အဖြစ်နဲ့တက်ရောက်စေတယ်လို့အမေရိကန်အစိုးရဗန်နာရေးဝန်ကြီးဌာနကဂျွန်ကေဟာလေးကထုတ်ဖော်ပြောဆိုလိုက်ပါတယ်အမေရိကန်ရဲ့ပြစ်မှတ်ထားအရေးယူမှုဟာ KNA ကအကာအကွယ်ပေးပြီးတော့လဲပတ်နေတဲ့ကရင်ပြည်နယ်မြောက်ရီမြို့နယ်ရွှေကုတ်ကိုအဓိကပြစ်မှတ်ထားပြီးတော့ KNA ကမြန်မာစစ်တပ်နဲ့ပူးပေါင်းဆောင်ရွက်ခြင်းအပြင်စိုက်ဘာလိမ်လည်မှုစင်တာများအပါအဝင်နိုင်ငံဖြတ်ကျော်ရာဇဝတ်မှုများလူကုန်ကူးမှုများအတင်းကျပ်အလုတ်စေခိုင်းမှုများကနေအမြတ်အစွန်းများရရှိလာက KNA ခေါင်းဆောင်များကအကျိုးအမြတ်တွေဖြစ်ထွန်းနေကြတယ်လို့အမေရိကန်ကပြောဆိုလိုက်ပါတယ်။မြောက်ရီမြို့နယ်ရွှေကုတ်ကိုမှာရှိတဲ့ရထိုက် New City မှာရှေစီချမ်းနဲ့ဗိုလ်မှူးကြီးစောချစ်သူတို့ဖန်တီးထားတဲ့အဓိကငွေလိမ်လေတဲ့စန္ဒာကြီးဖြစ်ပြီးတော့ရှစ်နှစ်အတွင်းမှာသူတို့ဟာတောင်ရင်းမြစ်ဘေးမှာရှိတဲ့ရွာလေးတစ်ရွာကိုလောင်းကစားမူရစ်ဆေးဝါးရောင်းဝယ်ဖောက်ကားမှုပြည်တစားလုပ်ငန်းနဲ့ကမ္ဘာတဝန်းမှာရှိတဲ့လူများအထူးသဖြင့်အမေရိကန်လူမျိုးများကိုပြတ်မှတ်ထားပြီးတော့လိမ်လည်မှုများပြုလုပ်ရန်အတွက်တိစောက်ထားတဲ့လောင်းကစားမျိုးတော်အဖြစ်ပြောင်းလဲခဲ့တယ်လို့အမေရိကန်ကပြောပါတယ်ရွှေကုတ်ကိုမှာရှိတဲ့ကြားဖြတ်ဂိုင်းများကအွန်လိုင်းလိမ်လည်သူများအဖြစ်နဲ့လူတွေကိုအတင်းအကျပ်ဖမ်းဆီးကကိုထိလက်ရောက်စော်ကားခြင်းအတင်းကျပ်လုံအားပေးခိုင်းစေခြင်းအပြင်ကမ္ဘာတဝန်းကငွေလိမ်လဲတဲ့အလုပ်လုပ်ကြမယ်လူသစ်များကိုစုဆောင်းပြီးတော့လူကုန်ကူးမှုအလုပ်ကိုလုပ်စေခဲ့တယ်လို့သိရပါတယ်ထွက်ပြေးလွတ်မြောက်လာတဲ့သူတွေကိုမိသားစုကပြန်လည်ရွေးယူရခြင်းငွေလိမ်တဲ့ပမာဏမပြေမချင်းရိုက်နှက်ခံရခြင်းလိန်ကြီးကြုံအဖြစ်နဲ့အတင်းကျပ်စိတ်ခိုင်းခံရခြင်းနဲ့ညှဉ်းပန်းနှိပ်စက်မှုများကြုံတွေ့နေရတယ်လို့သိရပါတယ် KNA ရဲ့ခေါင်းဆောင်ဗိုလ်မှူးကြီးစောချစ်သူကတင်ဝင်းနဲ့စောမင်းမင်းဦးလိုမျိုးယုံကြည်စိတ်ချရတဲ့လက်အောင်ငယ်သားတွေကိုတာဝန်ခွဲဝေအနှင်းထားပြီးတော့စောတင်ဝင်းနဲ့စောမင်းမင်းဦးတို့ကရွှေကုတ်ကိုမြို့လဲပတ်ရေးအတွက်ဦးစီးလုပ်ကိုင်နေကြတယ်လို့သိရပါတယ်အမေရိကန်ကစီးပွားရေးဒဏ်ခတ်ပိတ်ဆို့လိုက်တဲ့ပုဂ္ဂိုလ်3ဦးဟာ KNA ကစောတင်ဝင်းစောမင်းမင်းဦးရှီစီဂျန်တို့ဖြစ်ပြီးတော့ဒဏ်ခတ်ပိတ်ဆို့လိုက်တဲ့ကုမ္ပဏီ6ခုဟာမြန်မာရထိုင် International Holding Group Company Limited မြန်မာရထိုင်ချစ်လင်းမြိုင်တတုတူဖော်ရေးနဲ့စက်မှုကုမ္ပဏီချစ်လင်းမြိုင် Toyota Company ချစ်လင်းမြိုင်ကုမ္ပဏီရွှေမြစ်တောင်ရင်စက်မှုနဲ့ကုန်ထုတ်လုပ်ငန်းကုမ္ပဏီရထိုင် International Holding Group Limited တို့ပါဝင်တယ်လို့သိရပါတယ်။ American ကအခုနှစ်မေလအတွင်းမှာငွေလိမ်ဂိုင်းများကိုအကာအကွယ်ပေးပြီးတော့လဲပတ်နေတဲ့ကရင်နယ်ကြားဆောင်တပ် BGF ခေါ် KNA ရဲ့ခေါင်းဆောင်ဗိုလ်မှူးကြီးစောချစ်သူတားဖြစ်သူစောထူးအမှုနဲ့စောချစ်တို့ကိုဒဏ်ခတ်ပိတ်ဆို့အရေးယူခဲ့ကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့စကိုင်းတိုင်းကမ်ဘလူမြို့နယ်အတွင်းမှာစိုက်ကယ်နဲ့ကင်းပတ်လာတဲ့အကြမ်းဖက်စစ်ခွေးများကို drone နဲ့ဘုံကျဲတိုက်ခိုက်ခဲ့တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ပြီးခဲ့တဲ့စက်တင်ဘာလ9ရက်နေ့ကကမ်ဘလူမြို့နယ်ဘူးကုန်းလမ်းစုံမှာယာယီတပ်ဆွဲထားတဲ့အကြမ်းဖက်စစ်ခွေးတွေစိုက်ကယ်နဲ့ကင်းပတ်လာတဲ့အချိန် drone နဲ့ဘုံသီးကျဲချတိုက်ခိုက်ခဲ့တယ်လို့သိရပါတယ်ရေကြီးဦးကြည်ချင်းဘူးကုန်းလမ်းစုံရမနေလမ်းစုံမလဲလမ်းစုံလမ်းကျောကိုအုံပြုနေကြတဲ့ခရီးသွားပြည်သူတွေကားဆရာတွေအနေနဲ့အကြမ်းဖက်စစ်ခွေးတွေရဲ့အနီးနားမှာအချိန်ကြာမနေကြဖို့ကိုလည်း Air Force 1အဖွဲ့ကအသိပေးထုတ်ပြန်ထားကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့စကိုင်းတိုင်းတမူးမြို့နယ်မင်းသာကြီးရွာမှာအကြမ်းဖက်စစ်ခွေးတပ်ကအမျိုးသမီးများကိုစစ်တင်တန်းပေးနေတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ပြီးခဲ့တဲ့စက်တင်ဘာလ1ရက်နေ့ကစပြီးတော့မင်းသာပြူစောတိများရဲ့အမျိုးသမီးများနဲ့ကြီးရွာဒေသခံအမျိုးသမီးများကိုစစ်ခွေးတပ်ကတင်တန်းပေးနေတယ်လို့သိရပါတယ်တင်တန်းစတာက1ရက်နေ့ကနေစတာတဲ့
ပြူစောတိမိမတွေရောတခြားအမျိုးသမီးတွေရောပါတယ်ကြေးရွာလုံခြုံရေးလို့ပြောတာပဲ6ရက်နေ့ကပြစ်ကွင်းစင်းတယ်အင်အားကများတယ်လို့နီးစပ်သူတို့ကအတီးပြုတ်ပြောကြားထားပါတယ်အခုလိုမျိုးမင်းသားကြေးရွာအခြေဆိုင်စစ်ခွေးတက်ကတင်တန်းပေးနေတဲ့နေရာမှာပြူစောတိမိသားစုဝင်များပါဝင်နေသလိုကြေးရွာတွင်းကပြူစောတိမဟုတ်တဲ့အမျိုးသမီးတွေလည်းပါဝင်တယ်လို့သိရပါတယ်ဒါအပြင်တင်တန်းတက်နေတဲ့အမျိုးသမီးတွေဟာစစ်ကောင်စီကကြေးရွာလုံခြုံရေးကိုအကြောင်းပြပြီးတော့အမျိုးသမီးပြူစောတိခေါင်းဆောင်ဒေါ်ညွန့်ကြည်အသက်50ကဦးစီးပြီးတော့အိမ်အောင်ရှင်အမျိုးသမီးများနဲ့လူငယ်အမျိုးသမီးအင်အား30ကျော်စစ်တင်တန်းတက်ရောက်ခဲ့ကြကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့ပဲခူးတိုင်းပဲခူးမြို့အုတ်တာမြို့တစ်9ရပ်ကွက်ကစတိုးဆိုင်တဆိုင်မှာစက်တင်ဘာလ10ရက်နေ့ည8နာရီလောက်ကနေအိမ်ထဲကိုဝင်ပြီးတော့အနူချမ်းစီးပြီးလက်ကိုချိုးတုပ်ကဗဇက်ကိုတိတ်နဲ့ကပ်ပြီးတော့ရွှေတဲတွေကိုလူယူသွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။အုတ်တာမြို့တစ်ရန်ကုန်မန္တလေးလမ်းမကြီးဘေးပွင့်စတိုးဆိုင်မှာစတိုးဆိုင်ပိုင်ရှင်ဆိုင်ရှိမှာဈေးရောက်နေတဲ့အချိန်တားဖြစ်သူ2ယောက်ကိုလူငယ်3ဦးကဓာတ်နဲ့ထောက်ကျိုးတုပ်ကဗဇက်ကိုတိတ်နဲ့ကပ်ပြီးတော့ရွှေတဲတွေကိုယူဆောင်သွားတယ်လို့သိရပါတယ်။မအေကအိမ်ရှိမှာဈေးရောက်နေတဲ့အချိန်ကလေးတွေကိုလူငယ်3ယောက်ကဓာတ်နဲ့ထောက်ပြီးတော့ကျိုးတွေတုပ်ဗဇက်ကိုတိတ်နဲ့ကပ်ပြီးရွှေတဲတွေကိုနောက်ကနေယူထုတ်သွားတာပါ။အမေကမသိလိုက်ဘူးဈေးဆိုင်မှာဈေးရောက်နေတာသူတို့အိမ်ကဆိုင်နဲ့ဘေးချင်းကပ်ရပဲလို့ဖြစ်စဉ်ကိုသိတဲ့သူတို့ကအတီးပြုတ်ပြောကြားထားပါတယ်။လူရက်သွားတဲ့သူတွေဟာပစ္စည်းတွေကိုပါကြောပိုးအိတ်ထဲထည့်ပြီးတော့အိမ်နောက်ဖေးအုပ်တိုင်းကိုကြော်ပြီးတော့ထွက်ပြေးသွားကြတယ်လို့သိရပါတယ်။ဗီဒီယိုတွေက330ကျော်ရဲ့ရွှေဆွဲကြိုး3ချက်သားတကုံရွှေလက်စော့တကွင်းဗဒမြားလက်စော့တကွင်းဗဒမြားနဂတ်တရံလော့ကတ်တီကြောက်ပြာတခုကျဲပုံစံကြောက်ပြာလော့ကတ်တီတခုကလေးလက်စော့အုပ်ပုံတကွင်းတက်နိုဖုန်းတစ်လုံး K70 ဖုန်းတစ်လုံးပါသွားတယ်လို့ပြောပါတယ်ရဲရေစီကသိရတာပါလို့ရဲနဲ့နီးစပ်တဲ့ဒေသခံတအုပ်ကအတီးပြုတ်ပြောကြားထားပါတယ်လူရက်သွားတဲ့သူတွေဟာလာပြေခေါ်အငယ်ကောင်ခေါ်လာမင်းဆိုသူနဲ့အဖော်2ဦးစုစုပေါင်း3ဦးဖြစ်တယ်လို့သိရပြီးတော့ဆိုင်ရှင်ရဲ့တားဖြစ်သူဖြိုးကိုကိုနဲ့ဖြိုးစင်အောင်တို့ကိုလယ်ဘင်းကိုဓာတ်နဲ့ထောက်ကအခုလိုလူရက်မှုဖြစ်ပွားခဲ့တယ်လို့သိရပါတယ်လက်ရှိမှာတော့လူရက်ခဲ့တဲ့တရားခံ3ဦးကိုစစ်ကော်မရှင်ရဲ့ရဲတပ်ဖွဲ့ကဖမ်းဆီးထားတယ်လို့သိရကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့မန္တလေးတိုင်းရမဲသိန်းမြို့နယ်ရမဲသိန်းအချင်းထောင်မှာထောင်ပိုင်စိုးတီဟနဲ့တပည့်အောင်မျိုးဦးတို့ကနိုင်ငံရေးအကျဉ်းသားများအပါအဝင်အကျဉ်းသားများကိုညှဉ်းပန်းနှိပ်စက်ပြီးတော့ငွေကြေးတောင်းခံနေတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ရမဲသိန်းအကျဉ်းထောင်မှာစစ်ခွေးတပ်ကဖမ်းဆီးပြီးထောင်ချထားတဲ့စီကုံတယ်ဆန်ကုံတယ်ဒေါ်လာကုံတယ်ရွှေကုံတယ်များစွာထားရှိထားပြီးတော့အဲ့ဒီကုံတယ်တွေစီကထောင်ပိုင်စိုးတီဟနဲ့သူ့ရဲ့တပည့်အောင်မျိုးဦးတို့ကငွေကြေးများကိုချင်းချောက်တောင်းခံနေတယ်လို့သိရပါတယ်။ရမဲသိန်းထောင်မှာစီးပွားရေးသမားတွေများတော့ထောင်ပိုင်ကိုကြော့ဖို့ဆိုပြီးတော့ကုံတယ်တွေစီကနေတယောက်ကို10သိန်းကနေ15သိန်းကောက်တယ်ကုံတယ်တွေကဘောစီတွေဆိုတော့ပေးနိုင်ကြတာပေါ့အဲ့ဒီအတွက်မိသားစုဝင်တွေကိုထောင်ပိုင်ရုံးခန်းမှာလွတ်လပ်စွာနဲ့တွေ့ဆုံခွင့်ရကြတယ်နေတိုင်းတွေ့ချင်လည်းတွေ့လို့ရတယ်အဲ့ဒါလဆင်ကြီးလို့တောင်းနေတာလို့အကျဉ်းတော်သတင်းရင်းမြစ်ကပြောပြထားပါတယ်ရမဲသိန်းထောင်ပိုင်မှာအကျဉ်းသားများထံကနေပြီးတော့အတင်းကျပ်ချင်းချောက်တောင်းခံတဲ့ငွေကြေးများနဲ့ချမ်းသာလာပြီးတော့သိန်းထောင်ချီတန်နဲ့ကားအသစ်2စီးကိုဝယ်ယူထားတယ်လို့သိရပါတယ်အကျဉ်းဦးစီးဌာနရဲ့ထိပ်ပိုင်းအထိအစစ်စစ်လက်ထိုးထားတဲ့အတွက်အကျဉ်းတော်အတွင်းမှာအကျဉ်းသားများဟာငွေကြေးအညစ်ခံရသူများဖြစ်လာတယ်လို့သိရပါတယ်ရမဲသိန်းအကျဉ်းထောင်ထဲမှာရှိတဲ့နိုင်ငံရေးအကျဉ်းသားများဟာလည်းထောင်ပိုင်ရဲ့မတရားငွေကြေးတောင်းခံခြင်းခံရတဲ့အပြင်အမျိုးမျိုးသောဖိနှိပ်မှုများကိုလည်းကြုံတွေ့နေရတယ်လို့အကျဉ်းထောင်သတင်းရင်းမြစ်ကပြောပါတယ်အလားတူပဲပဲခူးတိုင်းတာယာဝတီအကျဉ်းထောင်ဟာအကျဉ်းထောင်အတွင်းမှာနေရာထိုင်ခင်းအလွန်မင်းကျက်တဲခြင်းလျှက်စစ်မီရရှိမှုနှဲပါခြင်းသုံးရည်ပြက်လက်ချင်းများဖြစ်ပေါ်နေပြီးတော့ရေမချိုးရတဲ့အပြင်တကိုယ်ရည်တန်ရှင်းမှုကောင်းစွာမပြုတ်လို့ရတဲ့အတွက်အရေးပြားကူးဆက်ယောဂများအပြင်ဖျားနာမှုများလည်းပုံမဆိုးဝါးလျက်ရှိတယ်လို့နိုင်ငံရေးအကျဉ်းသူများအဖွဲ့ကတာဝန်ရှိသူကအတီးပြုတ်ပြောကြားထားပါတယ်။ဩဂတ်စ်လအတွင်းမှာအခြားသောအကျဉ်းထောင်များကနေပြီးတော့ပြောင်းရွှေ့ပေးဖို့လာသူတွေများပြားလာပြီးတဲ့နောက်အရေးပြားယောဂများဖြစ်ပွားခြင်းနဲ့ဖျားနာခြင်းများဖြစ်နေတဲ့အခြေအနေများတိုးပွားလာခြင်းဖြစ်ပြီးကျန်းမာရေးစောင့်ရှောက်မှုဟာလည်းအလွန်ဆိုးဝါးနေတယ်လို့နိုင်ငံရေးအကျဉ်းသူများအဖွဲ့ထံကသိရပါတယ်။အကျဉ်းထောင်ထဲမှာကျန်းမာရေးနဲ့ပတ်သက်ပြီးတော့သက်ဆိုင်ရာအဖွဲ့အစည်းတွေကတာဝန်ယူမှုရှိပေးဖို့အတွက်မိဖက်အဖွဲ့အစည်းတွေနိုင်ငံတကာအဖွဲ့အစည်းတွေအကျဉ်းထောင်အရေးလှုပ်ရှားနေတဲ့အဖွဲ့တွေအနေနဲ့ဝိုင်းဝန်းပြီးတော့တိုက်တွန်းပေးစီလိုပါတယ်။ဒါအပြင်မိဘပြည်သူတွေအနေနဲ့လည်းပူးပေါင်းစောင့်ကြည့်ပေးဖို့လိုအပ်ပါတယ်။အားလုံးပူးပေါင်းပြီးတော့အကျဉ်းထောင်အတွင်းကိုအာရုံစိုက်ပေးကြဖို့နဲ့ထောင်ထဲမှာကုညီထောက်ပံ့ပေးကြဖို့လိုအပ်နေပါတယ်လို့နိုင်ငံရေးအကျဉ်းသူများအဖွဲ့ကတာဝန်ရှိသူကရှင်းပြထားပါတယ်။ဒါအပြင်အခြားသောအကျဉ်းသူများနဲ့နိုင်ငံရေးအကျဉ်းသူအမျိုးသမီးများစကားအခြေတင်ဖြစ်နေတဲ့ဆိုတဲ့အကြောင်းပြချက်နဲ့ထောင်ဝန်ထမ်းအမျိုးသားများကနိုင်ငံရေးအကျဉ်းသားများကိုအမျိုးသမီးဆောင်အတွင်းကိုဝင်ရောက်ပြီးတော့ရိုက်နှက်ခဲ့တဲ့ဖြစ်ရလဲဖြစ်ပွားခဲ့တယ်လို့နိုင်ငံရေးအကျဉ်းသူများအဖွဲ့ကထုတ်ပြန်ထားပါတယ်။9လပိုင်းတတိယပတ်မှာဖြစ်ပွားခဲ့တာပါ။အသေးစိတ်အခြေအနေကတော့စုံစမ်းနေဆဲဖြစ်ပါတယ်လို့နိုင်ငံရေးအကျဉ်းသူများအဖွဲ့ကတာဝန်ရှိသူကရှင်းပြထားပါတယ်။
မိုးရာသီကာလမှာအကျဉ်းအောင်အသီးသီးမှာအရေးပြားယောဂဖြစ်ပွားမှုတွေဟာစိုးဝါးလျက်ရှိပြီးတော့လူဦးရေ80ရာခိုင်နှုန်းအထိဖြစ်ပွားလျက်ရှိပြီးအကျဉ်းအောင်များကကျန်းမာရေးစောင့်ရှောက်မှုဟာလည်းကောင်းစွာမပေးတဲ့အပြင်မိသားစုများကပေးပို့တဲ့စေဝါများဟာလည်းပို့ဆောင်ခွင့်မရတဲ့အခြေအနေများဖြစ်ပေါ်လျက်ရှိကြောင်းသတင်းရရှိပါတယ်ခင်ဗျာအခုလိုမျိုးမြန်မာတနိုင်ငံလုံးမှာဖြစ်ပွားနေတဲ့စီရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာမြန်မာနိုင်ငံသူနိုင်ငံသားများအားလုံးဘေးအန္တရာယ်အပေါင်းကကင်းဝေးပြီးတော့အကြမ်းဖက်စစ်အာဏာရှင်စနစ်ဆိုးကြီးရဲ့လက်အောက်ကနေလည်းအမြန်ဆုံးလွတ်မြောက်နိုင်ကြပါစေခင်ဗျာ